အားလုံးပဲမင်္ဂလာခင်ဗျာရန်ကုန် Insight Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ iOS တိုင်းတွေကိုရှင်း fight နေကြဖြစ်တဲ့ xiaomi ဟာဆိုလို့ရှိရင်အခု xiaomi hyperos လို့ပြီးတော့ Twitch ကကြာရွယ်ဖြစ်ပါတယ်ဒါကိုလည်းမိတ်ဆွေတို့တီးပြီးသားဖြစ်မှာပါဒီ xiaomi hyperos မှာဆိုလို့ရှိရင် iOS တွေရဲ့ UI လိုမျိုးကြည့်ရတာတည်တည်တက်တက်ဖြစ်လာပြီးတော့အသုံးပြုရတာလည်းတော်တော်လေး smooth ဖြစ်လာတာကိုတွေ့ရပါတယ် xiaomi ရဲ့ hyperos upgrade ကိုရနေပြီဖြစ်တဲ့သူတွေရှိတယ်လို့မရသေးတဲ့သူတွေလုံးဝမရနိုင်တော့တဲ့သူတွေကလည်းရှိနေပါသေးတယ်ဒီနေ့မှာတော့ xiaomi hyperos upgrade မရသေးတဲ့မိတ်ဆွေတို့အတွက် hyperos ပုံစံအချို့ကိုပြောင်းသုံးလို့ရမယ်နည်းလမ်းလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်အရင်ဆုံးကိုကိုင်းနေတဲ့ xiaomi ဖုန်းက global လား China လားတည်ထားဖို့လိုပါမယ် global ဆိုရင်တော့လွယ်ပြီမဲ့ China အလုံးဆိုရင်တော့ဒီအစ်စ်တွေကိုလောက်ဆောင်ပေးရပါဦးမယ်အရင်ဆုံးကိုဖုန်းနဲ့က Think app ကိုထိထားလိုက်ပြီးရင်ပြထားတဲ့ဟာလေးကိုနှိပ်လိုက်ပါဒီနေရာမှာဒီအောက်မှာပေါ့နော် uninstall upgrade ဆိုတာလေးရှိရင်နှိပ်ရပါမယ်မရှိရင်တော့နှိပ်စရာမလိုပါဘူးခင်ဗျာပြီးရင်ကိုဖုန်းနဲ့က Chrome တို့မဟုတ် browser တွေကိုဝင်လိုက်ပါပြီးရင်တော့ကျွန်တော်တို့ search bar မှာ xiaomi themes global apk ဆိုပြီးတော့ကျွန်တော်ရိုက်ရှာပေးရပါမယ်ဒါပြီးရင်တော့ဒုတိယမှာပေါ်လာတဲ့ add to download လေးကိုဝင်လိုက်ပါပြီးရင် get the latest version ဆိုတာလေးကိုနှိပ်လိုက်ပါ download ခလုတ်ကိုနှိပ်ပြီးဒီ global theme app ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ download ဆွဲရပါမယ် download ပြေးသွားပြီဆိုရင် file manager တွေကနေ install လုပ်ပေးရပါမယ်ဒီမှာတစ်ခါလေးလုပ်ဖို့ဆိုလို့ရှိရင်ဖုန်းကခွင့်မပြုပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ file manager တွေဝင်လိုက်ပါဒီထိတ်ဆုံးမှာပေါ်နေမှာပါအဲ့ဒါလေးကိုကျွန်တော်နှိပ်လိုက်ပြီးတော့ upgrade ဆိုတဲ့ခလုတ်ကိုထပ်နှိပ်ပေးလိုက်ပါခင်ဗျာ okay ဒါဆိုရင်ကျွန်တော်တို့ theme app ကပေါ့နော် global ဖြစ်သွားပြီကိုဖုန်းကအစားရဲ global ဆိုရင်တော့ပြောကြတာတွေကိုလုံးဆောင်မလို့ပဲနဲ့ကျွန်တော်တို့တန်းဝင်လို့ရပါတယ် app ထဲကိုဝင်လိုက်ပါပြီးရင်ကျွန်တော်တို့ upgrade ကိုနှိပ်လိုက်ပြီးရင်ကျွန်တော်တို့ရဲ့ search bar မှာ hyperos လို့ရေးပြီးတော့ရိုက်ရှာပေးရပါမယ်ဒါပြီးရင်တော့ကျွန်တော်ပြထားတဲ့ theme 3ခုကိုကျွန်တော်တို့ down ပေးရပါမယ်ဒီ hyper h light ရယ် hyper law ရယ် hyper mix ဆိုရဲ theme 3ခုကို down ပေးရမှာပဲဖြစ်ပါတယ်ခင်ဗျကျွန်တော်တို့3ခုစလုံး down တာပြေးသွားပြီဆိုရင်တော့ဒီနေရာထိပြန်ထွက်လိုက်ပြီးရင် my account ကိုနှိပ်လိုက်ဒီမှာ customize theme ဆိုတာလေးရှိတယ်အဲ့ဒါလေးကိုနှိပ်လိုက်ပါပြီးရင် lost time ဆိုတာလေးကိုနှိပ်လိုက် okay ပြီးရင်ကျွန်တော်တို့ hyper mix ဆိုတာလေးကိုရွေးပြီးတော့ apply နှိပ်ပေးရပါမယ်ပြီးရင်တစ်ချက်ပြန်ထွက်ပြီး icon ဆိုတာကိုနှိပ်ဒီနေ့မှာကျွန်တော်တို့ hyper law ကိုရွေးပြီးတော့ apply လုပ်ပေးရပါမယ်ပြီးရင်တစ်ချက်ပြန်ထွက်လိုက်ပါ full animation ဆိုတဲ့ခလုတ်ကိုနှိပ်လိုက်ပါဒီနေရာမှာတော့ကျွန်တော်တို့ hyper f light ဆိုပြီးတော့အဲ့ဒါလေးကိုကျွန်တော်တို့ apply လုပ်ပေးရပါမယ်ကျွန်တော်တို့ဖုန်းရဲ့ lock screen ကိုတစ်ချက်ပေးပြီးပြန်ဖွင့်ကြည့်လိုက် okay ဒီလိုကြီးမသိဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့အရင်ဆုံးကိုဖုန်းရဲ့ gallery တွေကိုဝင်လိုက်ပါကို wallpaper ထားခြင်းတဲ့ပုံကိုအရင် crop ပေးရပါမယ်ကျွန်တော်တို့ edit ခလုတ်ကိုနှိပ်ပြီးရင် crop ဆိုတာလေးကိုနှိပ်လိုက်ကိုအချိုး16ဆိုတာလေးကိုကျွန်တော်ရှားပြီးတော့ဒီမှာပေါ့နော်ရွေးပြီးရင်လိုတလိုလေးချိန်ပြီးရတယ်အမှန်ချစ်ကိုနှိပ်ပုံကိုစိတ်လိုက်ပါခင်ဗျာ okay ပြီးရင်ကျွန်တော်တို့ pixar app ရှိလို့ပါမယ် pixar ထဲကိုဝင်လိုက်ပါပြီးရင်ပြထားတဲ့အပေါင်းလေးကိုနှိပ်ကျွန်တော်တို့အစ crop ခဲ့တဲ့ပုံလေးကိုရွေးပြလိုက်ပါခင်ဗျာဒီမှာ remove pg ဆိုတာလေးကိုနှိပ်လိုက်ပါဒီနေ့မှာကျွန်တော်တို့ခဏတော့စောင်းပေးရပါတယ် okay ပြီးရင်ကျွန်တော်တို့ရဲ့နောက်ခံပုံလေးကပျောက်သွားပြီဖြစ်ပါတယ်ကျွန်တော်ပြထားတဲ့ခလုတ်လေးကိုနှိပ်ပြီးတော့ပုံကိုစိတ်လိုက်ပါစေပြီးတော့ရင် home screen ပြန်ထွက်လိုက်ကျွန်တော်ဖုန်းနဲ့အတင်း app ထဲကိုပြန်ဝင်မယ် my account ကိုနှိပ် customize တင်းကိုနှိပ်ပြီးတော့ lost time ကိုထပ်နှိပ်မယ်ပြီးရင်ဒီအောက်မှာရှိတဲ့ customize ဆိုတာလေးပေါ့နော်ဒါလေးပါအဲ့လေးကိုကျွန်တော်တို့နှိပ်လိုက်ပါခင်ဗျပြီးရင်ဒီအောက်မှာကျွန်တော် lost time လေးပေါ့နော် lost time ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါဒီမှာ deep lost screen wallpaper ဆိုတာလေးကိုရွေးလိုက်ပါခင်ဗျပြီးရင်ကျွန်တော်ပြထားတဲ့ customize lost screen wallpaper ဆိုတာလေးကိုနှိပ်ပြီးတော့ gallery ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့အစ crop ထားတဲ့ပထမပုံရွေးပြီးလိုက်တယောက်ကဟာလည်းတူတူပါပဲပြထားတာကိုနှိပ်မယ် gallery ပြီးရင်ကျွန်တော် crop ထားတဲ့ပထမပုံဝယ်ရွေးပြီးရင်ကျွန်တော်တို့ deep loss screen ကို upper ဆိုတာလေးကိုနှိပ်လိုက်ပါ gallery okay ဒီနေရာမှာကျွန်တော်တို့ကကျွန်တော် PS ထဲမှာလုပ်ခဲ့တဲ့နောက်ခံမပါတဲ့ပုံရွေးပြရမှာဖြစ်ပါတယ်အားလုံးပြီးသွားပြီဆိုလို့ရှင်တော့ကျွန်တော်တို့ရဲ့ phone screen တစ်ချက်ပိတ်ပြီးတော့ပြန်ဖွင့်ကြည့်လိုက်ဒီလိုလေးဖြစ်နေပါပြီနိုင်ကလူရဲ့နောက်မှာပေါ့နော်ကဲဒါဆိုလို့ရှင်တော့ကျွန်တော်တို့ရဲ့ဖုန်းက hyperos ရဲ့ lock screen ပုံစံလေးဖြစ်သွားပါပြီ hyperos icon တွေအားဝင်ပြတဲ့ပုံစံနေပြီးတော့စက်အပိတ်ပြီးပြန်ဖွင့်တဲ့အခါမှာလဲ hyperos ဆိုတဲ့စာတန်းလေးနဲ့ပေါ်လာတော့မှဖြစ်ပြီးတော့ကိုဖုန်းက hyperos တိုင်းအသုံးပြုလို့ရရပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာမိတ်ဆွေတို့အတွက်လည်းအသုံးဝင်ကြလိမ့်မယ်လို့ပြောလို့မိပါတယ်နောက်လဲဒီ channel လေးမှာအသုံးဝင်တဲ့နီးလန်းလေးတွေတစ်ခုပြီးတစ်ခုမျှဝေပေးသွားအောင်မှာဖြစ်လို့ channel လေးကို subscribe လုပ်ခဲ့ကြအောင်မေးပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါခင်ဗျ